ဒီကသုံးပုံဆိုတာကလည်းကျင်းပါဆရာသာသာတော့စစ်တောင်းလေးတော်ဆိုတာလည်းဘောဓိကရာပြန်သုံးရခမဆရာကျင်းပါ
ဒီကြောင်း
呀，听好了。对嘛。都没听好。对嘛。当然是用的。对嘛。当然是用的呀。听好了。对嘛。哎呀。天国主啦。天国主嘛啦的。对嘛。当然。回来教你。对嘛。你都记得都也当然回来。对嘛。你都记得都也当然记得。对嘛。回来教。他妈他妈的。对嘛。天国主啦。ตาธนาคุยย่องพยามองมายาหามยาดูเชื่อไหมพยามนาเข้าใจไหมล่ะนั่นมันเข้าใจไหมเอ้ยยาหามยาพยามนาล่ะตาธนาคุยย่องเลยเชื่อไหมตาคุยเนาะเข้ามาทำไมตาเป็นไม่เป็นเชื่อไหมตาเป็นไม่เป็นเราคุยเนี่ยตาคุยย่องคุยย่องคุยย่องตาเป็นไม่เป็นเอ้ตาเป็นมาเจ้าเป็นมาตาเจ้ามาตาเป็นเราเป็นเจ้าเจ้ามาตาเป็นมาตาเจ้ามาเข้ากันละเจ้าเป็นมาตาเอ้ยอะไรตาเป็นยองเนี่ยเจ้ามาสีอมสีเจ้ามาเจ้ามาเราตาเป็นตาเลยเจ้ามาสีอมสีเจ้ามาเจ้าเป็นตาเป็นสีอมสีออกมาเราเจ้ามาสีอมสีธรรมานุธรรมะธรรมานุปัสสนาเจ้ามาธรรมานุธรรมะใช่ไหมไปที่สักเกงกว่าใช่ไหมทำท่าอุกันนะอังสุจาวุ่นกว่าใช่ไหมทำท่าอุกันนะอังสุเน้นเนี้ยละเออทำใช่ไหมเออปานาเปียโยใช่ไหมเออทำนาดุจยาบนาระตุทำนาดุจยาตุพี่ยองพี่ยาระตุเออพี่ยองว่าเออชาบินเจนันเตียนเจเตียอาถุเจชาบินเจนันเตียนเตียเตียอาถุเงทุใช่ไหมเอ้ยเราลูกจ๋าใช่ไหมเอ้ยเราไม่ต้องลงเชียงตาลาเซียงเนี่ยใช่ไหมที่ลงโซดาใช่ไหมเป็นพวกตัวใช่ไหมยินเสียงตาลีกาใช่ไหมเป็นพวกตัวที่มีตาลีกามาลาข้าราชีใช่ไหมเอ้ยเรามาบ้างมาบ้างเนาะพี่รอพวกเนี่ยสร้างเพียงเดียวใช่ไหมข้ามาพวกเนี่ยใช่ไหมถ้าว่าทุกข์มากก็ว่าใช่มั้ยถ้าว่าทุกข์เนี่ยตาเป็นเปรี้ยวใช่มั้ยตาเป็นอย่างเป็นท่าเลยใช่มั้ยเจ็บหัวจ้ะใช่มั้ยพอเปลี่ยนแล้วเจ็บหัวใช่มั้ยอาเจ็บหัวใช่มั้ยเจ็บหัวเจ็บหัวจ้ะเจ็บขาเนี่ยใช่มั้ยถ้าเราเจ็บเย็นขาว่าใช่มั้ยเจ็บหัวจ้ะเจ็บขาเนี่ยเจ็บมากใช่มั้ยอันนั้นก็เลยเจ็บอย่างมากเลยใช่มั้ยเจ็บแค่พี่ก็อาการเลยใช่มั้ยเจ็บแล้วตาเดียวยืนเนี่ยเจริญว่ามาไม่เจียวไม่เจียวดีดีมากเลยใช่ไหมใช่ไหมใช่ไหมตาเต็มเต็มเนาะเต็มห้องนะเต็มห้องเลยเต็มห้องไม่เจียวดีใช่ไหมเอ้ยง่ายดีง่ายดีเทวาจิตเทวาจิตเข้าไปใช่ไหมเอ้ยอาภูการานี่เนาะใช่ท่านจะจริงละกูแค่กาละเดี๋ยวเอาชื่อใช่มั้ยจริงละกูจริงละอ้าเดี๋ยวชอบพี่ก็เข้าเห็นพี่มาแล้วพี่ละเข้ากันละจริงละเออเอากูว่าพี่ๆๆๆเนี่ยจริงละเดี๋ยวสู้ๆต้องสู้บ่จริงละเอากูว่าชื่อๆๆเข้าเนี่ยจริงละได้เค้าพูดมาเนี่ยจริงท่านจะรู้ท่านจะรู้เกี่ยวกับว่าจริงละเจ้าอะไรเนี่ยใช่ไหมเจ้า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 ใช่ไหมเนาะใช่ไหมท่านยังไม่เชื่อในมีดีนักการงานเชิงความดีอ่ะเจนีดีใช่ไหมเจนีชายไหมใช่ไหมเจนีจวงไหมเจนีฮอร์ไหมเจนีจันทีอะไรเนาะฮอร์ท่าอะไรวะใช่ไหมแอดีอย่าฮอร์อ่ะใช่ไหมแอดีฮอร์ท่าอย่าใช่ไหมมาแล้วมาแล้วรู้ตัวแล้วเหรอพี่ยังพี่อยู่นี่ใช่ไหมมาเลยอย่าลืมอย่าพยายามอย่าตั้งใจนะต้องมาชิบว่าฮอร์ตัวนี้ไม่ใช่
ုတည်းကဟုတ်ကဲ့လားပြင်းပါတို့ဝန်ဆိုတာဆပြီးတော့ဘုရားတခါတရားတခါသံဃာတခါပြင်းပါဘုရားကိုတခါအာရုံပြုတယ်အာရုံပြုတာဘုရားကိုတခါအာရုံပြုတယ်ပြင်းပါသံဃာတခါအာရုံပြုတယ်ပြင်းပါအေမနာကောင်းတယ်အနော်တို့ဟောခေါ်လင်းကစပြီးတော့အောက်ကိုပြင်းပါဟုတ်ကဲ့လားပြင်းပါအဲ့ဒါဘယ်လိုမဟုတ်တော့ဘူးမဟုတ်တော့ဟုတ်ကဲ့လားပြင်းပါဘုရားတရားသံဃာအနာရောင်းတော့ပြီးတော့ပြင်းပါဘုရားကိုယ်တော်အာရုံမပြုရတော့ပြင်းပါဘုရားတော်အာပြုရပြင်းပါသံဃာတော်အာရုံပြုရတော့နော်ပြင်းပါအဲ့ဒီအာပြုရကုသိုလ်တွေမရဘူးမရတော့နော်ပြင်းပါအဲ့ဒီကျင်းခုံတာပြင်းပါဟုတ်ကဲ့လားငါးပါးသီလအကြောင်းကကျဲတယ်လို့မှတ်ပြင်းပါငါးပါးသီလအကြောင်းကတွဲတာလို့ပြင်းပါချုံလို့ရတယ်ချုံကျင်ပြင်းပါငါးပါးသီလအကြောင်းဖြစ်သွားတာဘုကာလာဘုကာလာပြင်းပါဟုတ်ကဲ့လားပြင်းပါအဲ့ဒီသူပြအပိုင်းနေတော့ဆန်းကျင်ပြီဆန်းကျင်ပြီပြင်းပါဟုတ်ကဲ့လားပြင်းပါဆန်းကျင်ပြီပြီอ๋อญาติสวากะเจฮ้อมาเจอ้านมาเจจ้างมาเจจริงล่ะเออถ้าอย่างเจเจฮ้อล่ะเจเจฮ้อมางารู้ติมาเจเจฮ้อมางารู้หน้าได้มาจริงล่ะเจเจฮ้อมารู้หน้าได้มาเนาะจริงล่ะเออวอทาจริงล่ะจริงล่ะพี่รอวาตะนี้มาเอกราปุ๊บเป็ดจริงเอกราปุ๊บเป็ดเต็มนี่แหละจริงล่ะเด็ดจิเอกราปุ๊บเป็ดเอกราปุ๊บเป็ดเด็ดจิเตียဒုက္ခသာမြာပြင်းပါဆိုးဆုံးမှာခက်တယ်ပြင်းပါဥစည်လေးတွေဝေရလေးတွေဆိုဆိုးဆုံးမှာခက်တယ်ပြင်းပါဆိုးဆုံးမှာရနားမဆောင်ဘူးပြင်းပါအဲ့ဒါဒုက္ခသာခေါ်တယ်ပြင်းပါဒုက္ခသာမျိုးစာချသူရှာပြင်းပါစာချတဲ့သူရှာပုံပြီးရှာတော့ဟင်ပြင်းပါစာချသူရှာပြင်းပါလက်မြောက်အောင်ပါပြင်းပါလက်ဖောက်အောင်လုပ်ပြန်နေပြင်းပါလက်မြောက်အောင်ပါပြင်းပါခိုင်ရံကွဲပြပြင်းပါဒီကဓမျိုးမှာကဓမျိုးရင်ပြင်းပါတောင်ကျောင်းကဓမျိုးအတော့ကျောင်းကဓမျိုးမြောက်ကျောင်းကဓမျိုးရှေးကျောင်းကဓမျိုးဖြစ်တတ်ပါကွဲပုံပြင်းပါခိုင်ရံကွဲပြဟုတ်ကလားပြင်းပါဒီချက်ငါဒီဟောပြင်းပါသာနာကွဲကျောင်းကငါပါပြင်းပါနောက်ဒုတိယသာနာကွဲကျောင်းကပါငါပါနောက်တတတငါပါငါပါအားလုံးချက်ကငါပါအေးချက်ငါဒီခရသာသနာကွဲကျောင်းဒီပြင်းပါဒီချက်ကပါနည်းနည်းလားကြာတာနာခွေကြောင်းပြင်းပါဟုတ်ကဲ့လားမရှိတာနာတီကြောင်းပြင်းပါတာနာတီကြောင်းကိုဆုံးမပါတာနာခွေကြောင်းမှာကြာနိုင်ပြီပါပြင်းပါဒီချက်ကပါဟာတာနာခွေကြောင်းကြီးပြင်းပါကြာပြီပြီတာနာတီကြောင်းပြင်းပါအဲ့ဒါပြီပါပြင်းပါဥပမာတရားနာတယ်ပြင်းပါတာနာခွေကြောင်းဖြစ်၍ပြင်းပါတရားနာတယ်တာနာဒီရောက်ဖြစ်ပါသည်ပြင်းပါကြံဆက်လေးပါလို့လည်းနေဒီပြီးပါပြင်းပါဘာမှမလုပ်အဲ့တော့မြတ်စွာဘုရားတာနာတော်ထဲမှာဟိုလုံးပြီးတော့နေကြတဲ့အရှင်မြတ်တို့ခွေမြတ်တို့အဲ့ဒါလေးလေးစားစားဒါကိုသိကြပြီးသားနေပါပဲပြင်းပါသိကြပြီအမှတ်တမဒီလိုကဖြစ်တဲ့နှုတ်ဆော်ပြီးတော့မပေးရလို့ရှိရဲ့ပြင်းပါတရားပါတာဝန်ရှိတယ်တောင်းပါเนาะပြင်းပါအဲဒါကိုစာတင်တယ်စာတင်မှုရယ်ဆိုရင်အင်္ဂုတ္တုပြင်စကားနိဗ္ဗာန်ကိုရောက်တဲ့အခါဖြစ်တဲ့အခါကျဟာတာနာကွန်ရောက်ဆက်ကားပါပြင်းပါဟုတ်ကဲ့လားပြင်းပါအဲ့ဒါလေးကြီးမြင်ရပါတော့ပြင်းပါအဲ့ဒီခုပေါ်ပြတဲ့ဆင်္ဃာဝအတိုင်းနေမယ်ဆိုရင်ဒါနာခွေကြောင်းဖြစ်နေပြီပြင်းပါတော့ပြင်းပါလားပြန်ပြီပြင်းပါပြန်ပြီးတော့ဒါနာဒီကြောင်းဖြစ်တာဒီကြောင်းဖြစ်တာအဲ့ဒါကြောင့်ကိုတော်တို့တပည့်တော်တို့ညတုံးတို့ထောတပည့်ညူဘုံတော်ကံတော်ညံတော်အနန္တတို့နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားဒါနာတော်ကြီးရဲ့ကိုခိုးလုံပြီးတော့နေကြတယ်ပြင်းပါခိုးလုံပြီးတော့နေရတာဖြစ်ခြင်းကြောင့်မြတ်စွာဘုရားကြီးအဆုံးအမဩဝါဒကိုလိုက်နေခင်ဗျပြင်းပါလိုက်ကြပါပြင်းပါအဲ့ဒါကိုအားလုံးကြောက်ပါပါလေပြင်းပါအားလုံးကိုယ်တော်ကြီးရောကိုယ်တော်လေးတွေရောဘုံဘုံကြောက်ပါပါလေပြင်းပါအဲဒီသာနာခွေကြောင်းစာကိုကြည့်ပြီးတော့တန်ဝေကဖြစ်ဖို့တန်ဝေကယူဖို့ဟင်ပြင်းပါအဲ့ဒါဖြစ်ပြီးတော့တန်ဝေကဖြစ်တန်ဝေကယူဖို့ပြင်းပါဟုတ်ကဲ့အရေးကြီးပါတယ်အရေးကြီးတာအဲ့ဒါကြောင့်ကိုယ်တော်တော့အဲ့ဒီစာဒီစာရင်းကလေးကိုမပြောင်းမပြည့်အောင်ကောင်းမွန်စွာထားပြီးတော့မိမိတို့ဤတပြေတာနဲ့ပြည့်တို့နဲ့ထဲမှာအဲဥစဉ်တပြေကိုရင်တပြေတောင်းတာတပြေလေးတွေရှိပါလိမ့်မယ်
ที่ไหนอะไรอย่างเช่นที่ไหนที่ไหนข้าเจ้าเนาะเอ็ดดี้ได้เอ็ดดี้ลุลุลุเช่นตาหน้าเกยองเช่นเจ้าที่ลุลุลุเช่นตาหน้าเกยองเช่นเจ้าที่ไหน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 ที
ဒီတန်နာတော်ကြီးဟာရဟန္တာတို့မှာမဆိတ်နေပါဘူးမဆိတ်တော့ဘူးဟုတ်ကဲ့လားပြန်ပါ
ပဲတော့မှာစိတ်တော့မဟုတ်ဘူးဟုတ်လားအဲ့မှာကျူတော်ကြီးဟာကျူတော်ကြီးဟာကျူတပဲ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 တပ
Yeah,
ဆောင်မဲ့ကောင်းတဲ့ဟာတွေကိုဆောင်မဲ့မိမိစိတ်ကလေးကိုစဉ်းစားထားကြမယ်အဲ့ဒါပြုလို့ပြီးတော့ဘာလို့ရှိရင်အဲဒီကကြီးမှာဒီမှာအပယ်လေးပါပြီးပြင်းပြီးတော့မင်းကြီးကဘုံညာနေကြံပြီးတော့ခြေဦးမလို့လို့ရရမယ်ဟုတ်လားအဲ့ဒါကြောင့်အဲတက်တွန်းသူ့ဆိုခြင်းကိုပြုတ်ပါနေဟုတ်လား ကျောင်းကျောင်းနော်ပြင်မယ်ထိုကျောင်းတက်တာဖော်ပြတဲ့ဘုရားရှင်ဘုရားရှင်တို့ရဲ့ဤသူတွေကဒီသူတွေလာဒီမျိုးမှာဟောကြားတော်မူတဲ့ဩဝါဒပါဠိတော်ဘုရားတော်ကြီးဟာပြည့်စုံကြံမြင့်ဒီလာလေးကြည်ကြံကိုဆိုပါလေမကောင်းသောပြည့်ကောင်းမှုပညာစိတ်ဓာတ်ပြည့်ခြင်းဤသူတွေမှတ်တွေဩဝါဒ မကောင်းသမ냐ကိုရှောင်းတောင်းသမ냐ကိုဆောင်းစင်ကြောင်းစေတောထားဆိုတဲ့တရားမင်းကြီးတုံးဟာရတ်ဖို့ကိုကြည့်တဲ့အထွတ်တင်းပြီးဟောတာဖြစ်ခြင်းကြောင့်ဘုရားရှင်တို့ဒီဘုန်းကြီးတို့ဒီကြောင့်ဒီဘုရားတော်ကြီးတွေကဟောကြားတော်မှာတောင်းတဲ့ဗန်ပါဩဝါဒရရတဲ့ကြောင့်မှာသာယာ ဒီတော့ကြောင့်ဒီတော့ကြောင့်မှာသာတဲ့တော့ကြောင့်မှာသာယာဟောကြောင့်ဒီဘာလို့ဒီအဲ့အဲ့မကြီးမိရတော့ကြောင့်အလုံးစုံပေါ်ဘုရားရှင်တို့ဒီလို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 နေပြန်အခုဟောကြားတော်မှာတော်လိုက်ကြတာဘုရားတော်ဒီလိုလာရောက်ကြောင့်မှာရသည်ဒီလိုဒီပုံပြလာတော်တော်တည်းဆိုတာကလက်မှာကြည့်ကြံတော့မကြ ဒီဘာလို့ပါလို့ဒီတော့အပူဘောကြလို့ဒီတော့ဒီတာကြရာဒီတော့ဘောင်းကြီးဒီတော့ဘောင်းကြီးဒီဟုတ်ကြပါရဟောကြတော်ဘာတော်ကြဒီတော့ဘောင်းကြီးဒီတော့ဘောင်းကြီးဖြစ်ကြပါဘာသံဝိဩပါသံဘုကိုလည်းသူကြပါတော့ဘာလဲကြာမှန်ပါအာသမာဓိကျနာပါဠိကျနာဘုရားတရားကျနာပါဠိဘုရားကျနာပါဠိ Amen.
Thank you.
Come on.